وَإِذْ قَالَتْ أُمَّةٌ مِّنْهُمْ لِمَ تَعِظُونَ قَوْمًا اللَّهُ مُهْلِكُهُمْ أَوْ مُعَذِّبُهُمْ عَذَابًا شَدِيدًا قَالُوا مَعْذِرَةً إِلَىٰ رَبِّكُمْ وَلَعَلَّهُمْ يَتَّقُونَ တပန်အကျဉ်းခါဝဲ၎င်းတို့နေမှလူတစုသည်၎င်းတို့အားဆုံးမဩဝါဒပေးသူတို့ကိုအသင်တို့သည်အကျဉ်းမျိုးသားတို့အားဘဲကြောင့်ဆုံးမဩဝါဒပေးလျက်ရှိကြပါသည်။အလရှင်မြတ်သည်ထိုမျိုးသားတို့အားပျက်စီးစေတော်မူမည်ဖြစ်သည်။သို့မဟုတ်ထိုရှင်မြတ်သည်၎င်းတို့အားအခြားတစ်စုံတည်းအားပြင်းထန်သောပြစ်ဒဏ်ကိုပေးတော်မူမည်ဖြစ်ချေသည်ဟုပြောကြားခဲ့ကြလေသည်။ထိုအခါထိုဆုံးမဩဝါဒစကားပြောကြားနေသူတို့ကကျွန်
ဒီနေ့ကျင်းအားလကောထိုဆုံးမဩဝါဒစကားပြောကြားခြင်းခံကြရသောသူတို့သည်အပြစ်မှကျင်းဆောင်ရမည်ကိုမျှော်လင့်ရ၎င်းဆုံးမဩဝါဒပေးခြင်းပင်ဖြစ်သည်ဟုဖြစ်ကြားကြလေသည် جَئْنَا الَّذِينَ يَنْهَوْنَ عَنِ السُّوءِ جَئْنَا الَّذِينَ يَنْهَوْنَ عَنِ السُّوءِ وَأَخَذْنَا الَّذِينَ ظَلَمُوا بِعَذَابٍ بَئِيسٍ بِمَا كَانُوا يَفْسُقُونَ တပန်ထိုသူတို့သည်မိမိတို့သတိပေးခြင်းခံကြရသောအမှုကိစ္စကိုမေးလျက်ပင်ရှိကြသောအခါငါရှင်မြတ်သည်မကောင်းမှုတို့မှမေတ္တာလျှင်ရှိသူတို့အားကယ်ဆယ်တော်မူ၍မတရားကျူးလွန်သောသူတို့ကိုမူ၎င်းတို့သည်သွေးဖီလျက်ရှိခဲ့သောကြောင့်ပြင်းထန်သောပြစ်ဒဏ်ဖြင့်ဖမ်းဆီးတော်မူခဲ့လေသည်။ ဖလမ်မာအတူအမ်မာနူဟူအန်ဟူကူလနာလဟူမ်ကူနူကီရဒတန်ခါစီအင်းတို့ဖြစ်ပေရာထိုသူတို့သည်မိမိတို့မေတ္တာခြင်းခံခဲ့ကြရသောအမှုကိစ္စနှင့်ဆက်လင်း၍စီကံကိုကျူးလွန်ခဲ့ကြသောအခါငါရှင်မြတ်သည်၎င်းတို့အားအသင်တို့သည်ယုံညံ့သိမ်ဖြင်းသောမျိုးတော်ဝါများဖြစ်လော်ဟု၍မိန့်ကြားတော်မူခဲ့လေသည်။ ၎င်းပြင်အိုနဘီတမန်တော်အသင်သည်ပြန်လည်သတိရပါလေအခါတစ်ပါး၌အသင်အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်သည်ဤသို့ကြင်ညာတော်မူခဲ့လေသည်ထိုအရှင်မြတ်သည်၎င်းတို့အပေါ်၌အကျင့်ကဲသို့သောသူများကိုကီယာမဲနစ်တိုင်အောင်မလွဲဧကန်လွှမ်းမိုးစေတော်မူအံ့ထိုသူတို့သည်ပြင်းထန်သောပြစ်ဒဏ်ကို၎င်းတို့၌တည့်ရောက်ကြစေအံ့ဧကန်စင်စစ်အသင်အားဖန်ဆင်းမွေးမြူတော်မူသောအရှင်မြတ်သည်အလွန်လျင်မြန်စွာအပြ
shin mya phit daw mu thadi wa qatta'nahum fil ardi umama minhumus salihun wa minhum dun dhalik وَبَلَوْنَاهُمْ بِالْحَسَنَاتِ وَالسَّيِّئَاتِ لَعَلَّهُمْ يَرْجِعُونَ Puma daba, ngāshin miyat di lakonu a gavami wē osu miyo miyo kwe biyazi do muga le di. Lakonu ne cho di duro gong pija di. To bien lakonu duen to duro zi miyama. Dabado tu miya le shike ja di. Lakon bien ngāshin miyat di dukha chanda miya gu chi miyat pitana do mujin a pin lakon. Sienye dukha miya tayo se jenbe aapin lakon, santa do muge li tiri. Thuma da lin lakon do di mimido I dwe piu mu miya ma piyan le la jata ya di. فَخَلَفَ مِن بَعْدِهِمْ خَلْفٌ وَرِثُوا الْكِتَابَ يَأْخُذُونَ عَرَضَ هَذَا الْأَدْنَى وَيَقُولُونَ سَيُغْفَرُ لَنَا يَأْخُذُونَ عَرَضَ هَذَا الْأَدْنَى وَيَقُولُونَ سَيُغْفَرُ لَنَا وَإِنْ يَأْتِهِمْ عَرَضٌ مِثْلُهُ يَأْخُذُوهُ
أَلَمْ يُؤْخَذْ عَلَيْهِمْ مِيثَاقُ الْكِتَابِ أَلَّا يَقُولُوا عَلَى اللَّهِ إِلَّا الْحَقَّ وَدَرَسُوا مَا فِيهِ وَالدَّارُ الْآخِرَةُ خَيْرٌ لِلَّذِينَ يَتَّقُونَ أَفَلَا تَعْقِلُونَ တပန်၎င်းတို့မရှိသည့်နောက်တွင်အကျင့်ယုံမာသောတာမီးတို့က၎င်းတို့ရိုက်ရာကိုဆက်ခံခဲ့ကြကုန်၏ထို့သူတို့သည်ကျမ်းဂန်ကိုအမွေရယူခဲ့ကြကုန်၏တို့ရတွင်၎င်းတို့သည်ထိုကျမ်းဂန်ဒေသနာတော်များ၏အစအီလောကီပစ္စည်းများကိုသာယူကြလေသည်ထို့ပြင်၎င်းတို့ကကျွန်တို့တို့သည်ဤကျမ်းဂန်လာဒေသနာတော်များကိုရောင်းစားခဲ့ကြသည့်အပြင်မှမုချချမ်းသာဝင်ပေးသနာတော်မူခြင်းခံကြရပေမည်ဟုရေပြောဆိုကြသည်၏ စင်စစ်တော်က၎င်းတို့သည်အကယ်၍ယခုတဖန်ထိုကဲ့သို့ဥစ္စာပစ္စည်းများသည်အသင်တို့ထံရောက်လာကြပါလင်ထိုပစ္စည်းများကိုယူကြဥမိသာသည်တော်ရကျမ်းတော်တွင်၎င်းတို့သည်အလရှင်မြတ်အပေါ်၌မှန်ရာကိုသာပြောဆိုကြရန်၎င်းတို့ထံမှပရိညာထားပြီးဖြစ်သည်သာမကလည်း၎င်းတို့သည်ယဉ်ကျေးငါလာအမေများကိုဖတ်ခဲ့ပြီးလဲဖြစ်ကြသည်စင်စစ်တော်ကနောင်တမလွန်ဘဝဤဒုက္ခချမ်းသာသည့်အလရှင်မြတ်အား ကြောက်ရွံ့ရိုသေသောအပြင်ပြစ်မှုဒုစရိုက်များမှအကျဉ်းဆောင်ကြကုန်သောသူတို့အဖို့အကောင်းဆုံးပဲဖြစ်ပေသည်တို့ပါလေအသင်တို့သည်ဤမြပင်မသိနားမလဲကြလေသလောဝလဇီနယုမစစ်ကူနဘီလ်ကီတာဘီဝအကာမုစ်ဆလာတာအင်နာလာနူဒီအူအဂျရလ်မုစလီဟင်အကျဉ်းသူတို့သည်ကျမ်းဂန်ဒေသနာတော်ကို တည်ကြည်ဆွဲမြဲစွာစောင့်ထင်းကြ၏၎င်းပြင်ဆလဝတ်ပြုခြင်းကိုလည်းအမြဲမပြတ်စောင့်တည်ကြ၏ဤကံစင်စစ်ငါရှင်မြတ်သည်မိမိတို့ကိုယ်ကိုပြုပြင်ကြကုန်သောသူတို့၏အကျိုးကျေးဇူးကိုပျက်စီးစေတော်မူမည်မဟုတ်ပေ وَظَنُّوا أَنَّهُ وَاقِعٌ بِهِمْ خُذُوا တို့မိသောတောင်ကို၎င်းတို့ထက်ဝယ်ပြမြောက်တော်မူခဲ့ရာထိုတောင်သည်အမိုးကဲသို့ဖြစ်လက်ရှိကြည်ရှိခဲ့ကြသည်ထို့ပြင်ယင်းသူတို့မှာထိုတောင်သည်၎င်းတို့အပေါ်ဝယ်မုချကြတော်မူ၍ယုံကြည်ခဲ့ကြလေသည်ထိုအခါငါရှင်မြတ်သည်၎င်းတို့အားဤသို့မိန်ကြတော်မူခဲ့လေသည်အသင်တို့သည်မိမိတို့အားငါရှင်မြတ်ချင်းမြင့်ပေးသနာတော်မူသောကျမ်းမြတ်ကိုဆွဲမြဲသာလက်ခံထားကြလေကိုယ်၎င်းနောက်အသင်တို့သည်ပြမှုဒုစရိုက်
ligo. وَإِذْ أَخَذَ رَبُّكَ مِنْ بَنِي آدَمَ مِنْ ظُهُورِهِمْ ذُرِّيَّتَهُمْ وَأَشْهَدَهُمْ عَلَىٰ أَنفُسِهِمْ أَلَسْتُ بِرَبِّكُمْ قَالُوا بَلَىٰ شَهِدْنَا أَن تَقُولُوا يَوْمَ الْقِيَامَةِ إِنَّا كُنَّا عَنْ هَذَا غَافِلِينَ توما دبا او نبی دمانو ادین دی بیان لے اومی دری یا با لی اکھارا با دویں ادین آ ہنزیں مویمی رو مودو اشیمیا دی آدان ای تامی دو ای چا گوما لگانو ای تامی دو گو تو ساندو موگے لی دی โทนอโทชิญญัตติละก้องโนโกเป็นละก้องโนอปอ၌ตะติถาอยู่งาชิญญัตติอะเตนโนอะพันเจนโนมูโดอะชิญเป็นมะหุโลหุเป็นจ้าโรมูเกเลยติโทกะละก้องโนอะอำมันเมหุบาติจนอမျိုးโรติตะติขันจาบาติหุเลี่ยวท้าวนคันแก้จากုံอิเจนตะติโดตะติโดตะติถาโรมูมูเกเจมายินตะติถาโรมูเกเจมาอะเตนโนติเกยามะขอชิญเปียนท้ามิเนรึงจนอမျိုးโรติอีติโกมะติแก้จาบาหุมะเปียวจายามิ إنما أشرك آباؤنا من قبل وكنا ذرية من بعدهم أفتهلكنا بما فعل المبطلون تولیمو دین دو دی
ကျွန်တော်မျိုးတို့ဤဘာဘိုးဘေးဘီဘင်တို့မှာရှေးဦးမစွားကပင်အချားရများကိုအလရှင်မြတ်နဲ့တွေ့ဖက်ကိုယ်ွယ်ခဲ့ကြတည်တာဒီကျွန်တော်မျိုးတို့မှာမဟုတ်ဘူးက၎င်းတို့ဤနောက်တွင်၎င်းတို့ဤသားမြေးများသာဖြစ်ကြပါသည်တို့ဖြစ်ရာအရှင်မြတ်သည်ရှေးဦးမစွားကိုမဟုတ်မမှန်ပြုလုပ်ခဲ့ကြသောသူတို့ကြောင့်ကျွန်တော်မျိုးတို့အားပျက်စီးစေတော်မူပါလောဟုပြောဆိုကြလက်တန် وَكَذَلِكَ نُفَصِّلُ الْآيَاتِ وَلَعَلَّهُمْ يَرْجِعُونَ وَاتْلُ عَلَيْهِمْ نَبَأَ الَّذِي آتَيْنَاهُ آيَاتِنَا فَانْسَلَخَ مِنْهَا فَأَتْبَعَهُ الشَّيْطَانُ فَكَانَ مِنَ الْغَاوِينَ ဖတ်ကြားပါလေ။ငါအရှင်မြတ်သည်ထိုသူအားမိမိတသက်လက္ခဏာများဝါအမိန့်ပညာတော်များ၏အသိပညာကိုချင်းမြင့်ပေးသနာတော်မူခဲ့လေသည်။တပံထိုသူသည်ယင်းတသက်လက္ခဏာများကိုစွန့်၍ထွက်သွားခဲ့ကြလေသည်။တို့ဖြစ်ရာရှိုက်တန်မိစ္ဆာကောင်သည်၎င်း၏နောက်သို့လိုက်ပါခဲ့လေသည်။ထို့နောက်၎င်းသည်လမ်းမသူတို့တွင်အပါဝင်ဖြစ်ခဲ့လေသည်။